ကျွန်တော်မျိုးတွေမှာကျမပြုလို့ရရှိတဲ့စိတ်ဝင်စားပွဲခန်းနာတွေအကြောင်းကိုယခုတင်ဆက်ပေးလို့ရရှိတဲ့ရန်ကုန်မြို့ကကျေးစီစဉ်ကိုတင်ဆက်ပြီးတော့မှာလည်းဖြစ်ပါတယ်ရှင်ဒီကနေ့ရန်ကုန်မြို့ကကျေးစီစဉ်မှာဆိုရင်တော့ဒေါက်တာခင်မီဖွံ့ဖြိုးလာတဲ့ယနေ့ခင်မှာဆိုရင်အမျိုးသားအမျိုးသမီးကြီးငယ်မယွေးအလားပါရေရာကိုစိတ်ဝင်စားလာကြတာကိုတွေ့ရမှာပဲဖြစ်ပါတယ်ရှင်ဒါကြောင
DN Mike Health and Makers Loan Point Point Akana Go, Amat Dia Tosago, Langazi Tap Lau, Pazondam Unima Dima Pilo Kevi, Paytata do Etero Miane, Anubina Shimia Tayo Api Kitabari. Asuba, DN Mike Health and Makers Loan, Punlipo Utra, Sisin Sawyer Pikabu Miane Pata Pirole, Tawin Shitu Miama, Akuluwe Pyopia Kevarishi. Minglavashi, Minglava. ကဲပါဒီဆိုင်ရတွေပေါ့เนาะဒါဘယ်လိုပစ္စည်းမျိုးစားတွေကိုတုံးပြူနေလဲပြီးတော့ဆိုင်ရဝင်စားမှုပိုင်းလေးတွေလည်းဒီဂျာမနီရလာရဲ့ဘရန်တို့ဂျပန်ရလာရဲ့ဘရန်တို့ဘရာဇီးတို့စပိန်တို့လာရဲ့ဒီဘရန်ပစ္စည်းတွေကိုပဲတုံးဆွဲပေးပါတယ်။ဘာဖြစ်လို့ဆိုတော့ကတ်စတမာတွေကိုလည်းဒီစပိန်နဲ့ပတ်သက်ပြီးတော့ပစ္စည်းတာမျိုးကိုနေသက်နေအောင်ဒီစီးအကောင်းတွေကိုပဲတုံးပါတယ်ဟုတ် ကဲပါဆိုင်မှာဆိုရင်ပေါ့နော်အခုဆိုရင်ဒါလောရနာပစ္စည်းတွေလည်းတွေ့ရပါတယ်ရှင်အဲ့တော့ဆိုင်မှာပေါ့ဝန်ဆောင်မှုပေးနေတဲ့အပိုင်းတွေဘယ်လိုမျိုးရလေရရှိနိုင်သည်လဲဆိုတာလည်းဒီကျွန်မရရှင်โอเคညီမတို့ဒီဆိုင်မှာဆိုလို့ရှိရင် digital ပဲမင်းနေလဲရရဖြစ်ရှင်အဝိုင်းမှာဆက်ရဒါပေမဲ့ဘော်ဒီမှာဆက်ပိုင်းရတော့ညီမတို့မပါဘူးပေါ့เนาะအဲဒီလိုဝန်ဆောင်မှုတွေလည်းပေးပါတယ်ပြီးတော့မိတ်ကပ်ခါကြရရှင်မိတ်ကပ်ကဟိုဘယ်လိုကြောင့်မလဲယူဖောင်ဒေးရှင်းမိတ်ကပ်မဟုတ်ဘဲနဲ့3D မိတ်ကပ်ပေါ့เนาะတခြားဝန်ဆောင်မှုလည်းအများကြီးရှိပါသေးတယ်လို့ဟုတ်ကဲ့ပါဆိုင်ဖွင့်ဝင်အနေနဲ့ပေါ့เนาะအထူးပရိုမိုးရှင်းဒစကောင့်အစီအစဉ်လေးများရှိသေးတယ်ဒီကျမတို့ရရှင်ဟုတ်ကဲ့ဆိုင်ဖွင့်ဝင်အနေနဲ့အထူးပရိုမိုးရှင်းအနေနဲ့ရောဒီတလအတွင်းမှာလာတဲ့ကတ်စတမာဒီကိုလာတဲ့ဧည့်သည်တော်တွေအားလုံးကိုဟိုဘယ်လိုပြောမလဲ 10%ဒီဇိုင်နာများဖြစ်ကြတဲ့မက်ဒီဒီနဲ့ဝက်ဘ်ဆန်တို့မှဖဲချိုးဖြတ်ဖွင့်လင်းခဲ့ပါတယ်အခုလိုစိုင်းဖွင့်ပွဲအခမ်းအနားကိုတက်ရောက်လာတဲ့ရုပ်ရှင်သရုပ်ဆောင်အင်းမြတ်သူမှလည်းဒီအန်မိုင်းဟဲတန်မိတ်ကက်စလွန်နဲ့ပတ်သက်ပြီးသူ့ရဲ့အမြင်များကိုပြောပြခဲ့ပါတယ်ရှင် ပါရှင်ဟုတ်ကဲ့မင်္ဂလာပါရှင်ဟုတ်ကဲ့အဓိကဒီတီနဲ့ဒီရပါတော့နော်ဒီညမှာတို့မောင်တို့ညီမမောင်မောင်ရောက်တိလောက်တဲ့ဒီပွဲလေးပေါ့နော်ဆိုတော့မြတ်သူကအမြင်ပြောရတော့ customer လို့ရင်စပိန်နဲ့ပတ်သက်သောဝန်ဆောင်မှုအမျိုးမျိုးအပြင်ဖေရှင်မာဆက်စပက်ရှယ်အဖက်မိတ်ကပ်များကိုလည်းနောက်ဆုံးပေါ်နှိပညာများဖြင့်ပြုလုပ်ပေးလျက်ရှိနေပါတယ်။ဂျာမနီ၊ဂျပန်၊ဘရာဇီးအဆက်ရှိတဲ့ပရိုဒတ်များဖြင့်တုံ့ဆွဲမှုများကြောင့်ကွာလတီပိုင်းအားသာချက်များကိုလည်းသိမြင်ခဲ့ရပါတယ်ရှင်။ မမင်္ဂလာပါရှင်မင်္ဂလာပါဟုတ်ကဲ့ပါမမရဲ့နာမည်လေးနဲ့ပေါ့နော်မမဒီနေ့အပွဲခန္ဓာလေးတက်ရောက်အားပေးဖြစ်ခဲ့ပုံလို့ဒီကျမရရှင်ဟုတ်ကဲ့ကျမနာမည်မှတ်တင်ထင်ပါကျွန်မမိုရာမဂဇင်းရဲ့ဖောင်တာပါဟိုဒီနေ့ပွဲမှာကြာဒီဒီတီအတွက်ထူးထွေဟိုဖဲချိုးလာဖြတ်ပေးတာပေါ့နော်ဖွင့်ပွဲခန္ဓာအတွက်ပေါ့ဟုတ်ကဲ့ပါဒီမိုရာအနေနဲ့ပေါ့နော်ဒီမက်ဒီတီလို့ဒီနေ
Okay. ဒီတရားကြတော့ကျမတို့ဒီမိုရာဖက်ရှင်ကွန်တက်ဒီ2014ခုနှစ်မှာလုတ်ခဲ့ပွဲမှာတော့မိတ်ကအာတစ်နေနဲ့ထူးချွန်စုရရှိထားပါဘောเนาะဆိုတော့အဲ့ဒီနောက်ပိုင်းမှာကျမတို့ဒီမဂ္ဂဇင်းမှာတွဲပြီးအလုပ်လုပ်ဖြစ်တယ်နောက်ပိုင်းလည်းတခြားမဂ္ဂဇင်းတွေမှာလည်းလုတ်ဖြစ်တယ်ဆိုတော့ဒီတစ်နှစ်ခွဲအတွင်းမှာတိုးတက်မှုတွေအများကြီးရတယ်ပြီးတော့ဒီတရားကြတော့အမြဲအသက်ဆန်းကို ကိုမြန်ဖန်တီးနေရပါတော့နောက်သူမှာခရီးရှင်းရှိတယ်ထဲလန့်ပြေဝရှိတယ်ဆိုတော့အခုဒီတစ်နှစ်ခွဲအတွင်းမှာအောင်မြင်မှုတွေအများကြီးရရပြီးအခုဒီဆိုင်လေးကိုဖွင့်ဖြစ်တော့ကျွန်မတို့အရင်နဲ့ဂုဏ်ယူပါတယ်ဝမ်းလည်းဝမ်းသာပါတယ်ဟုတ်ကဲ့ပါရှင်လာရောက်ပြီးတော့အားပေးကြမယ်ကတ်စတမာတွေအတွက်လည်းမမနေနဲ့ဗာမျှပြောချင်ပါသေးလဲရှင်ဟုတ်ကဲ့ဟိုကျွန်မတို့ဒီလာမယ့်ကတ်စတမာရော
ဒီယန်မိုင်ဟဲကန်မိတ်ကက်စလွန်အနေဖြင့်ပေးရမရှိမနက်9နာရီမှည9နာရီအထိဖွင့်လင်းလျက်ရှိနေပြီ။ဆိုင်ဖွင့်ပွဲအထူးပရိုမိုးရှင်းအနေဖြင့်လည်းမတ်လ6ရက်နေ့မှ31ရက်နေ့အထိလာရောက်အားပေးတဲ့ကစတမာများအတွက် 5% discount ပေးထားကြောင်းသတင်းကောင်းပါရင်ဖြင့်ဒီကနေ့အစီအစဉ်ကနေနှုတ်ဆက်လိုက်ပါရရှင်။ကြည့်ရှုအားပေးနေကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးအထူးပဲတင်ရှိပါရရှင်။